ကင်ပြည်နယ်ကောက်ကရိတ်မြို့နယ်အတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တော်လှန်ရေးဘူပေါင်းတပ်တိုက်ပွဲဖြစ်ပွားရာမှာစစ်ကောင်စီတပ်ရင်းမှုအပါအဝင်စစ်သား6ဦးသေဆုံးပြီးအနည်းဆုံး10ဦးထဏ်ရာရခဲ့တယ်လို့ပအဝင်တိုက်ခိုက်ခဲ့တဲ့ကလော့ဒရုန်းတပ်ဖွဲ့တာဝန်ရှိသူကမဲခေါင်သတင်းဌာနကိုပြောပါတယ်။ မနေ့ကအော်တိုဘန်20ရက်နေ့တုံးနိုင်ခွဲမှာစစ်ကောင်စီတပ်မှလီလီလောက်ခံတက်တွေကြားပြူစစ်ကြောင်းထင်းချုံနယ်မြေကိုထိုးစစ်ဆင်ဝေရောက်ခဲ့တာကြောင့်ကော့ကရိတ်မြို့နယ်စင်ကုန်းရွာအနီးမှာတော်လိုင်းပူပေါင်းတပ်တွေနဲ့တိုက်ပွဲစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။တိုက်ပွဲကတနေ့လုံးမှာ92နာရီကျော်မှဖြစ်တယ်လို့ပြောလို့ရပြီးနားလိုက်ပစ်လိုက်ပဲဖြစ်ကသူတို့ဘက်ကရာလူကြီးပိုင်းကနှစ်ယော
မပြီးသေးဘူးဒီကနေ့ကတော့ခဏငြိမ်နေတယ်လို့ Crow Drone တပ်ဖွဲ့တာဝန်ရှိသူကတိုက်ပွဲအခြေအနေကိုရှင်းပြပါတယ်အဆိုပါတိုက်ပွဲတွင်တပ်မလေးလေးလောက်ခန့်ခမာယာ200ခွန်တရင်မှုဒုဗိုလ်မှူးကြီးငိမ့်ချန်းကိုကိုအပါအဝင်စစ်တပ်ဘက်က6ဦးသေဆုံးခဲ့တာတပ်တွင်းသတင်းအရအတည်ပြုနိုင်တယ်လို့သူကဆိုပါတယ်တိုက်ပွဲတွင်တော်လိုင်းရေးတပ်ဖွဲ့ဘက်ကထိခိုက်ဒဏ်ရာရမှုနဲ့ပတ်သက်ပြီးတိုက်ပွဲမပြီးသေးတာကြောင့်အတည်ပြုလို့မရသေးဘူးလို့သိရပါတယ်မနေ့ကနေ့လယ်တနားရီခွဲမှာလေကြောင်းတိုက်ခိုက်ခံရပြီးနောက်တိုက်ပွဲငြိမ်သွားပြီးကွန်ကရစ်မြို့နယ်ကစစ်တပ်အထိုင်တပ်စခန်းတွေကနေလက်နက်ကြီးပစ်ခတ်တံတွေကြားနေရတယ်လို့ဒေသခံအမျိုးသမီးတဦးကပြောပါတယ်စစ်တပ်ဘက်ကလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံတွေနေရဲစွန့်ခွာထွက်ပြေးခဲ့ရပြီးအရင်ကတည်းကစွန့်ခွာထွက်ပြေးနေရသူတွေရှိတာကြောင့်လူရည်အတီအကျနဲ့အနေအဆောင်အုံထိခိုက်ပျက်စီးမှုတွေကိုတော့စုံစမ်းနေဆဲဖြစ်ပြီးအတိမပြုနိုင်သေးဘူးလို့သိရပါတယ်